တိုင်းသူပြည်သားအားလုံးလည်းဦးစင်းနေနဲ့ရှေးဥစွာမေတ္တာပို့သပေးပါတယ်ဆရဘာတော်ပေးမှာကင်းဝေးပါစေအထူးသဖြင့်မင်းစုမင်းရဲ့မင်းယုံမှာပေးမှာကင်းဝေးပါစေလို့ရှေးဥစွာဦးစင်းနေနဲ့မေတ္တာပို့သပေးပါတယ်ဒီနေ့ဟာဦးစင်းတို့ရဲ့ခေါင်းဆောင်ဖြစ်ခဲ့ပြုတဲ့ဓမ္မကြီးဒေါက်တာဆန်းစုကြည်ရဲ့ဒီနေ့အမေစုပေါ့အမေစုရဲ့88နှစ်မွေးနေ့နေ့လည်းဖြစ်ပါတယ်မေဇုရ98နှစ်မွေးနေ့ပဲနဲ့ဒီနေ့ဝေရလာပြီးတော့ဆုံးနေတာပါတကယ်လည်းကြကြတော့ဦးဇင်းတို့ဒီအမေစုဆိုတဲ့ဒီခေါင်းဆောင်ဦးဇင်းတို့နိုင်ငံရေးအဆက်ဆက်ကိုပြန်ကြည့်ဦးဇင်းတို့တရားမှတယောက်မှပြောနေတထောင်မှတယောက်တသောင်းမှတယောက်တသိန်းမှတယောက်လောက်မရှိတဲ့ခေါင်းဆောင်ဦးဇင်းတို့နှစ်ပေါင်းတရားမှတစ်ခါလောက်ပေါ်လာတဲ့ဒီခေါင်းဆောင်မျိုးကိုဦးဇင်းတို့ရဲ့တိုင်းသူပြည်သားတွေအားလုံးပေါ့ဦးဇင်းတို့ကစပြီးတော့တံမိုးထားကြတယ်ဘာဖြစ်လို့အဲ့ဒီတော့တံပေါ်ထားကြလဲဆိုတော့ဦးဇင်းတို့နိုင်ငံမှာတူတနာခေါင်းဆောင်ကရှိမှမရှိခဲ့ပဲနဲ့ဦးဇင်းတို့ဒီအမေစုဆိုတဲ့ဒီခေါင်းဆောင်ဆိုတော့ဦးဇင်းတို့ကဘာနဲ့ရှင်ကိုကြိုက်တဲ့ခေါင်းဆောင်နဲ့လည်းရှင်လို့ရတဲ့ခေါင်းဆောင်နောက်ပြီးတော့သူ့မှာမိခင်စိတ်တအပြည့်ရှိနေတဲ့ခေါင်းဆောင်အရာရာကိုပေးကမ်းအရာကိုဆွတ်လွတ်တဲ့အနစ်နာခံတဲ့မေတ္တာအားကြီးတဲ့ကိုချင်းတီလာအားကောင်းတဲ့ခေါင်းဆောင်ပေါ့အဲ့ဒီခေါင်းဆောင်ရဲ့မွေးနေ့နဲ့ကျောင်းနေတော့ဦးဇင်းတို့ကအဲ့ဒီခေါင်းဆောင်ရဲ့စေတပါအရာတွေကအလုံးဦးစင်းတို့ကအတုယူတာပါဒါနဲ့ဦးစင်းတို့နောက်လာကြတော့မရပါဘူး။ဘာဖြစ်လို့ဆိုတော့ဦးစင်းတို့နိုင်ငံကောင်းမှုအတွက်လုပ်ပြီးတာဒီကောင်းဆောင်နဲ့ဦးစင်းတို့နိုင်ငံအတွက်ကောင်းမှုအတွက်ပဲဒီတူတယောက်ကောင်းမှုအတွက်လုပ်ပြီးတာမဟုတ်ဒီဒီတက်မှာလူမျိုးတူတူမတူတူဘာသာတူတူမတူတူအားလုံးကောင်းမှုအတွက်လုပ်ပြီးတဲ့တကယ်မှကောင်းဆောင်ကောင်းအောင်အဲ့ဒီကောင်းဆောင်ကောင်းအောင်ကိုလည်းဦးစင်းနေနဲ့ရှေးဥစွာမေတ္တာပို့ပေးပါတဲ့လူရုံးမှာဘေးမှာအမြန်လွတ်မြောက်ပါစေအသက်ရာကျော်ရှိပါစေလို့ဒါနဲ့ကိုဦးစင်းတို့ဒီနေ့ဆွေးနွေးမဲ့ခေါင်းစဉ်ဟာတိုးတက်လာတော့တော်လိုင်းရင်းနဲ့တက်ပြတ်နေသောစမိတ်စာဆိုတဲ့ခေါင်းစဉ်ပေါ့အဲ့မှာဦးစင်းတို့ခုမှလုတ်ခဲ့တဲ့တော်လိုင်းရေးကတော့ခစ်ဆက်ဆက်နဲ့ဒီတော်လိုင်းရေးကိုလုတ်ခဲ့တာပဲ။ဘာဖြစ်လို့ဆိုတော့ဦးစင်းတို့62ခုနှစ်အာနာရှင်ဥနေဝင်စပြီးတော့တိုင်းတွေကလုတ်ခဲ့တဲ့ဒီတော်လိုင်းရေးပေါ့ခစ်ဆက်84ဦးတန့်အကြောင်းသားရေခဲတော်လိုင်းတွေ88ပြည်သူပြည်သူလူထုအောင်ကြဒေါ်လာရေးအကုန်လုံးဦးစင်းတို့2000ကျော်အောင်ဒေါ်လာရေးခု2021နယူးဒေါ်လာရေးပေါ့အလုံးခက်ဆက်ဆက်လုတ်ခဲ့တဲ့ဒေါ်လာရေးအဲ့ဒီဒေါ်လာရေးမှာခုဒီနယူးဒေါ်လာရေးကဘယ်ဒေါ်လာရေးနဲ့မှမတူတဲ့ဒေါ်လာရေးဖြစ်နေဘာဖြစ်လို့ဆိုတော့အလုံးလူငယ်တွေကလည်းအတိအမြင်တွေကျွဲလာတယ်နောက်ပြီးတော့လူငယ်တွေကလည်းပေးဆက်ရဲလာတယ်လုံရဲကန်ရဲလာရဲပြောရဲဆိုရဲလာတယ်နောက်ပြီးတော့ပြည်သူတွေကလည်းအတိအမြင်တွေကျဲလာတဲ့အမြင်တွေကျဲလာတဲ့အသည့်တွေကျဲလာတဲ့အတွက်ဒီတော်လိုင်းကြီးကဘယ်တော်လိုင်းကြီးမှမလို့ဦးစင်းတို့ဒီနယူးတော်လိုင်းကိုသူတို့ဒီစစ်အာဏာရှင်တွေဘက်ကနေနဲ့သူတို့ဘက်တော်သားတွေဘလို့ပုံရိပ်ပဲချချဦးစင်းတို့ဒီတော်လိုင်းကြီးကဆုတ်ယုံမှာတော့သူပြန်နဲ့တိုးတက်လာ။ဘာဖြစ်လို့ဒီတော်လိုင်းကြီးကတိုးတက်လာဆိုကြည့်ကြည့်လိုက်နေသူတို့ဒီအာဏာရှင်တွေစစ်အာဏာရှင်တွေကြီးဟိုအရင်တော့ဆိုလို့ရှိရင်ဦးစင်းတို့နိုင်ငံအားဒီကောင်တွေအမြင်နဲ့အာမြောက်ကြောင်မြောက်ကြောင်နဲ့ဘယ်နေရာဖြစ်ဖြစ်အမြဲတမ်းသွားကြည့်အာကာကိုယ်ကရမြေရကသူတို့ကြီးပဲအာသူတို့ဆိုလို့ရှင်းပြောကြအောက်ကပြည်သူလူတို့ကမော့အောင်မကြလို့ချို့ဆိုဟာဟောက်ခန္ဓာတက်ကြီးလို့ကြီးမှမသိသူတို့တွေစွတ်ပြောငငယ်ရွိုက်တဲ့အဘာတွေခေါ်လို့ခေါ်ကသူတို့ခုအဲ့ဒီဒီတော်လိုက်ရဲ့အကျိုးဆက်ခုသူတို့ကြည့်သူတို့အပြင်းမထွက်ရကြတော့ဘာဖြစ်လို့သူတို့တယောက်တည်းလဲလုံးလအပြင်းမသွားရဘူးဒါပါလဲဆိုလို့ရှိရင်ဦးစင်းနေတာဒါနေတော်လိုက်တိုးတက်လာတာပဲသူတို့မှအရာရာကြောက်နေကြပြီပဲနေရတော့မလုံးချုံတော့သူတို့ဒီအဲ့ဒီအပြင်ထွက်တာနဲ့တက်အပြင်ထွက်တာနဲ့သူတို့တွေနေရင်းပဲအကုန်လုံးနေရင်းနဲ့သူတို့တောင်မှအကုန်လုံးသူတို့မိသားစုတွေအားလုံးဘလုံးမှမလို့ဒါဆိုလို့ရှိရင်ဦးစင်းတို့ဒီတော်လိုင်းရတိုးတက်လာတာပဲသူတို့ဘလုံးပုံဖြစ်ပြီပဲဦးစင်းတို့ဒီတော်လိုင်းဆက်တော့အစမှကြည့်ဦးစင်းတို့ငင်းချမ်းနဲ့ဘာမှမရှိခဲ့ဘူးဘာမှမရှိပဲဆက်လေတဲ့ဒီတော်လိုင်းရကကိုကြသူတင်ကိုတင်နမဟုတ်ဘူးဦးစင်းတို့ဘက်ကအဖက်ဖက်ဘက်ကအားလုံးအသာစီးတွေရနေပြီဦးစင်းတို့ဟိုမှာကလေးပဲជីជីကလေးပဲတော့ကြည့်တဲ့ကောင်ကကိုပိုင်းဝါရီတော်လုံနေပြီဦးစင်းတို့မှပလောင်ပဲလဲကုတ်ခိုင်ပဲလဲဆွေးနေကုန်ပြီဦးစင်းတို့မှစကိုင်းဖို့ရအကုန်လုံးဘယ်နေရာဖြစ်ဖြစ်ပါကျဲတဲ့နေရာကိုကြည့်လိုက်ဦးစင်းတို့တဖြည်းဖြည်းနဲ့ဒီတော်လိုင်းရဲ့အငွေ့တက်ကအားလုံးကအကုန်လုံးထိရောက်နေကြတာပြောလို့စင်ဦးစင်းတို့တော်လိုင်းရဲ့တိုးတက်တာနိုင်နေတာပဲအောင်းနေတာပဲသူတို့တွေအားလုံးနင်းမှုဆုံးနဲ့ဦးစင်းတို့ပူတက်ပြီးတော့ဖြတ်တယ်ဒါကသူတို့ဖြစ်မှာပဲဒါပဲဘာသူတို့ပြန်မှာသူတို့ရဲ့ရုပ်မှခဲ့တဲ့အတိုင်းပြီသူတို့ဆိုတာဦးစင်းတို့ပြည်သူအတွက်လည်းလုပ်ပေးတာလည်းမဟုတ်ဘူးတိုင်းပြည်အတွက်လည်းမဟုတ်ဘူးသူတို့ရဲ့
မိသားစုအတွက်သူတို့ရဲ့အာဏာရှင်မျိုးဆက်အတွက်ပဲသူတို့စိတ်ထဲမှာရှိပဲလားအဲကြောင့်မို့သူတို့တွေဘလို့နီးနံပဲဖြစ်ဖြစ်ဘုသူတို့ဒီတော်လိုင်းကိုဘလောက်ပုံဖြစ်ဖြစ်ဘလို့မှပုံမပြတ်နိုင်တော့ဘာဖြစ်လို့ဆိုတော့ဥစ္စေလို့ပြည်သူတွေကအတိတွေကအရင်တော့မှမတူပဲဘုကအတိတွေကအကုန်လုံးကျဲလာပြီးအမြင်နဲ့ကျဲလာပြီးအတိတွေကကျဲလာပြီးလူငယ်တွေလည်းဒီတိုင်းပဲအတိမြင်ကျဲလာပြောရဆိုလောရဲ့ကိုင်းရတဲ့အားလုံးပိတ်ဆက်ရတဲ့အဲ့ကြောင့်မလို့ဥစ္စေတို့ဒီတော်လိုင်းကြီးကတဖြည်းဖြည်းနဲ့ဘာပြက်လာလဲဆိုတော့ဒီကိုလိုချင်တဲ့ပန်းနဲ့ရောက်ဖို့ပဲညံတော့တာအဲ့ကြောင့်မလို့တိုင်းသူပြည်သားတွေတဲ့ဘသူတွေကဘလို့ပဲပြော့ပြော့ဥစ္စေတို့ကလက်တူအချင်းတွေကိုကြည့်လိုက်အပြစ်မတွေကိုကြည့်လိုက်တိုင်းပြည်နယ်မှာနေနေတဲ့ပြည်သူတွေပို့ပြီးအသီးဆုံးသူတို့အရင်နဲ့ခုနဲ့ရှင်းကြည့်လိုက်စိုက်နေနေရှင်းကြည့်လိုက်ဘာပြောလို့လဲဥစ္စေတို့ရဲ့ခုတော်လိုင်းကြီးကသူတို့နဲ့ဘာမှမဆိုင်တော့ဘူးလေအရင်ခက်နဲ့မတူတဲ့တော်လိုင်းကြီးတပိပိတိုးတက်လန်တဲ့တွန်လိုင်းကြီးဒီတွန်လိုင်းရကပြောမစင်လို့ရှိရင်ခုခင်အနေနဲ့ဆိုခစ်ပြောတွန်လိုင်းပြောခစ်ပြောတွန်လိုင်းဆိုဥစ္စနဆရာကပြောင်းလဲမှာပါအဲကြောင့်မို့အားလုံးဟာဥစ္စနဒီတွန်လိုင်းရကိုတတ်နိုင်သမျှပြည်သူတွေကလည်းကိုတတ်နိုင်တဲ့ဘက်ကပန်းဖို့ပေးဘသူတွေကဘလို့ပဲပြောပြောလက်တွေ့အနေထားကိုကြည့်လိုက်ဟိုအရင်ခစ်အဆက်ဆက်နဲ့ရှင်းကြည့်လိုက်ကြိုက်တယ်လို့ရှင်းကြည့်လို့ရတယ်အခုဆိုသူတို့တွေကလူကြီးပဲဖြစ်ဖြစ်သူတို့ဘက်ကပတ်သက်လို့ရှိရင်သူတို့ထွက်ကုန်မထွက်ရတတ်တာအဲဒါအဲ့ဒါတွေကိုကြည့်မယ်ဆိုဥစဉ်တို့ဒီတော်လိုင်းရအားလုံးကနိုင်နေတာပဲဒါကြောင့်မို့ဒီတော်လိုင်းရကိုဥစဉ်အနေနဲ့ပြောချင်တယ်ဆိုလို့ရှိရင်ဥစဉ်တို့ဟိုမှာအနန္တသူရိယအမကြီးပြောရတဲ့စကားလေးရှိတယ်စနစ်ဗျူဟာဘလို့တာလဲဆွဲကလည်းနဲ့ဘလို့ထက်လဲတဲ့ပြည်သူနှလုံးမသိမ့်ကြုံနေပြည်သူခွန်အားမကိုးစားတဲ့ဓာသွားလဲချစ်တန်လဲတန်လဲကြွအောင်ဆိုတော့ကိုကသူတို့စစ်တက်ကအဲ့ဒီတိုင်းပဲဘာဖြစ်လို့သူကပြည်သူကနှလုံးမသိမ့်ကြုံလဲသူမှဆိုတာစနစ်နဲ့ဘလောက်ပဲပြူဟာဒီသားသူတို့မှနှစ်ပေါင်း60တဲ့ဘလောက်ပဲအမြင့်တွေပဲတွေခဲ့သူတို့လက်နက်တွေဘလောက်ပဲကောင်းကောင်းခုဖြစ်နေတော့သာပြည်သူနဲ့ဖြစ်တာပြည်သူနှလုံးမှာဘသူမှမသိကြဘူးလေမသိကြတဲ့အတွက်ပြည်သူကအလုံးမုန်းနေတဲ့အတွက်သူတို့အကြောက်အကြာရှုံးမှာပဲဥစ္စတို့တော်လိုင်းကနိုင်ဝင်နိုင်မှာပဲဒါကြောင့်မို့အလုံးသောပြည်သူတွေဒီတော်လိုင်းတွေကြိုက်တဲ့လူတွေပုံဖြစ်ပါစေဘသူတွေဘလောက်ပဲပြောပြောအလုံးကိုအတိကိုအတိညာလေးနဲ့စဉ်းစားဝေဖန်ပြီးတော့ဒီတော်လိုင်းရဲ့ကိုပိုးပြီးတော့အောင်မြင်ဒီစစ်အနာရှင်တွေအမျိုးပြတ်တဲ့ပြတ်သွားအောင်လို့ပံ့ပိုးပေးပါဘူးဦးစင်းအလေးနဲ့ပထမပိုင်းဟောကြားတဲ့စကားကိုဒီလောက်နဲ့ပဲနှိကုံးချုပ်ပါတယ်ဆက်လက်ပြီးတော့ဘုံမုံလေးဥကောဝိရမဆက်လက်ပြီးတော့ဟောကြားပေးပါရဖရာပြီးတော့ဖိတ်မနကပြုပါတယ်ဗျာအဲတော့များဘုန်းကြီးဦးပညာဝရဩဇီတို့နောင်ဤကွက်ကဥဂုံပိုင်ရှင်တို့ဘောဓိရတာရမောဘီတို့ဆွေးနွေးတော့တာပြည့်ပြည့်စုံစုံရှိပါတယ်ခင်ဗျာ။ဒီကဘုန်းကြီးဥပညာဝရဆိုလဲပြောလို့တက်ပြက်နေတဲ့အစိမ့်မိတ်စာအာနာယူတွေရဲ့တက်တွင်းပုံကံမှုတွေတက်တွင်းໃຫင်နေလာမှုတွေကိုအများစွာထောက်ပြသွားတာအတွက်ကျေးဇူးများကြီးထူးပဲတင်ရှိပါတယ်ခင်ဗျာ။ဒီပြောလို့ဟာအတိုင်းသူပြည်သားတွေရဲ့သမင်းတလုံးစွန်းတလုံးရဲ့ကျေးဇူးတွေကိုဆက်သောအဖြစ်အမှန်တရားဘက်ကနေရည်တည်နေတဲ့ရန်တံငါများစုဖွဲ့ထားတဲ့မြေဥတော်လိုင်းတန်ခတ်ကွန်ရက်ရဲ့အမှတ်စဉ် 98 ကျိန်မြောက်ဒီကနေ့မှာပဲတိုက်တိုက်ဆိုင်ဆိုင်ဒီမကြီးတော်အောင်ဆန်းစုကြည်ရဲ့88နှစ်ပြည့်မွေးနေ့ဒါဓမ္မကြီးတော်အောင်ဆန်းစုကြည်ဟာဆိုရင်တပည့်တော်နိုင်ငံရဲ့လူမှုခေါင်းဆောင်ပါဘာလို့လူမှုရဲ့ခေါင်းဆောင်ဖြစ်ရတာလဲဆိုတော့လူမှုအပေါ်ပြည်သူအပေါ်နိုင်ငံအပေါ်ကောင်းအောင်လုပ်ခဲ့လို့ခေါင်းဆောင်လို့ဝိုင်းပြီးတော့တင်မြှောက်ထားကြတာဖြစ်ပါအဲ့တော့ရှိကဓမ္မကြီးတော်အောင်ဆန်းစုကြည်ရဲ့ဖခင်ဗိုလ်ချုပ်အောင်ဆန်းဆိုရင်လေဒါတို့နိုင်ငံရဲ့လွတ်လပ်ရေးခင်းကျင်းကိုလွတ်လပ်ရေးရအောင်ကြိုးပမ်းခဲ့တဲ့ပုဂ္ဂိုလ်ကြီးကောင်းဆောင်ကြီးဆိုပြီးဝိုင်းပြမြောက်ထားလို့ဒါနိုင်ငံရဲ့ကောင်းဆောင်တယောက်အဖြစ်နဲ့ဦးဇင်းတို့ပြည်သူပြည်သားများအတိအမှတ်ပြုထားတာဖြစ်ပါတယ်အဲ့တော့သူရဲ့သမီးဖြစ်တဲ့ဓမ္မကြီးတော်အောင်ဆန်းစုကြည်ဟာလည်းလူမှုရဲ့ကောင်းဆောင်ဖြစ်လာရခြင်းဟာကောင်းတဲ့ကြီးရွယ်ချက်တွေကောင်းတဲ့လှုပ်ဆောင်ချက်တွေလှုပ်ဆောင်ခဲ့လို့လူမှုရဲ့ကောင်းဆောင်တယောက်သူတယောက်အနေနဲ့ထင်ရှားစွာရှိနေတာအဲ့တော့ဒီလိုတို့ရဲ့မြန်မာနိုင်ငံမှာမြန်မာနိုင်ငံသူနိုင်ငံသားအားလုံးနိုင်ငံမြန်မာနိုင်ငံရဲ့လူမှုကောင်းဆောင်ကြီးဖြစ်တဲ့ဓမ္မကြီးတော်အောင်ဆန်းစုကြည်ဟာအဲ့ခေါ်ရစေရှိနေရွယ်ဆိုတဲ့အဖွားကိုရွယ်ရောက်နေပါအဲ့တော့ဒါမဲ့အဖွားကိုတယောက်ဆိုရင်တော့တကူတဲ့တယောက်သေးနေထိုင်ရမှာတတော်ခက်ခဲနဲ့ရင်ဆိုင်ဖြတ်တန်းနေထိုင်ရမှာပါအခုတပည့်တော်ရဲ့လူမှုခေါင်းဆောင်ကြီးဟာအပြင်မှာတူတယောက်သေးနေထိုင်ရတာမဟုတ်ဘဲနဲ့တန်တိုင်ကြားထဲမှာထောင်သွင်းအချင်းချခံထားရခြင်းဖြစ်ပါအဲ့ဒီလိုထောင်သွင်းအချင်းချခံထားရတဲ့ဓမ္မကြီးတော်အောင်ဆန်းစုကြည်ရဲ့ညှော်လင့်ချက်ဟာဦးဇင်းတို့ပြည်သူပြည်သားတွေနိုင်ငံသူနိုင်ငံသားတွေရဲ့အကုန်းပေါ်မှာတာဝန်နေရှိပါတယ်တာဝန်ဆိုတာဘာလဲဟိဆိုတော့မဖြစ်မနေလုပ်ကိုလှုပ်ဆောင်တဲ့အရာကိုတာဝန်လို့ခေါ်ပါတယ်ဘောတရားဆိုတာကတော့လုပ်လည်းဖြစ်တယ်မလုပ်လည်းဖြစ်တယ်ဒါကိုဘောတရားလို့ခေါ်တယ်အဲ့တော့နိုင်ငံသူနိုင်ငံသားတိုင်းမှာတာဝန်ရှိတယ်ပေါ့ဘာကြောင့်လဲဟိဆိုတော့မြန်မာနိုင်ငံသားဖြစ်နေလို့မြန်မာနိုင်ငံသူဖြစ်နေလို့
မြန်မာမြေပေါ်မှာလူလာဖြစ်နေလို့မြန်မာနိုင်ငံမှာမွေးဖွားလာခဲ့လို့မြန်မာနိုင်ငံသားဖြစ်နေလို့မြန်မာနိုင်ငံရဲ့တာဝန်ရှိပါတယ်။အဲ့တော့တာဝန်သိသူမှာတာဝန်ရှိတယ်ဆိုတဲ့စကားတိုင်းပဲဦးဇင်းတို့ပြည်သူပြည်သားတွေအားလုံးပေါ်မှာတာဝန်ရှိပါတယ်။ဒီတော့ဒီကနေ့မှာမြန်မာပြည်တော်အစဲစုကြီးရဲ့မွေးနေ့အမှတ်တရအနေနဲ့ပြည်သူပြည်သားတွေအားလုံးကပေါင်းပြီးတော့ပူးပေါင်းပြီးတော့နော်ပန်းနေပန်းကြတယ်ပန်းချင်တဲ့နေမွေးပြန့်တင်းကြိုင်နေကြ။အဲ့တော့ဒီနိုင်ငံလုံးကဒီလိုလှုပ်ဆောင်နေတဲ့အရာကိုမင်းအွန်လိုင်းဆိုတဲ့အာဏာယူပါပန်းကိုလည်းကြောက်တယ်လို့ဂန်းကိုလည်းကြောက်အဲ့တော့ဂန်းထက်ပန်းကိုသူပိုကြောက်ပြီပါဘာဖြစ်လို့လဲဆိုတော့သူတို့ဂန်းနဲ့ဆွဲပြီးဂန်းကင်ထားတယ်ဆိုရင် तू ကနေချောင်းစစ်ကူတွေနဲ့လာပြီးတော့ဖြိုခွင်းတာကိုအဲ့တော့ဂန်းထက်ပန်းကိုပိုကြောက်ပြည်သူတွေရဲ့နှလုံးသားတွေပြည်သူတွေရဲ့ရည်မှန်းချက်တွေပြည်သူတွေရဲ့ရည်ရွယ်ချက်တွေပြည်သူတွေရဲ့အမှန်တရားကိုချစ်မြတ်နိုးတဲ့စိတ်ဓာတ်တွေကိုအာနာယူတိုင်းဟာကြောက်ရွံ့မှာအဲ့တော့ဒီကနေ့မှလည်းဒါပြည်သူပြည်သားတွေပြည်တွင်းပြည်ပရောက်နိုင်ငံသူနိုင်ငံသားတွေအားလုံးကအချီတဲမှာတပန်တွေယုံပြီးတော့ဓမ္မကြီးတော်ဆန်းစုကြည်ရဲ့မွေးနေ့အတိမတ်ဖြစ်နေတဲ့ဂိတ်မုတ်တွေခွဲပေးတယ်အလှတွေလှုပ်ပေးတယ်မွေးနေ့ဆုတောင်းနေဆုမကောင်းနေတောင်းပေးတယ်ဘာသာဝင်အသီးသီးဘုရားဘာသာလည်းဆုမကောင်းတောင်းပေးတယ်ခရိယန်ကလည်းခရိယန်အလျောက်ဆုမကောင်းနေတောင်းပေးကြအစ္စလမ်ရောဟိန္ဒူရောစတဲ့ဘာသာအသီးသီးကဘုရားရဲ့လူလူကောင်းဆောင်ဓမ္မကြီးတော်ဆန်းစုကြည်ကိုဆုမကောင်းနေတောင်းပေးကြဒါဟာဗာလိဟိဆိုတော့တနိုင်ငံလုံးရဲ့ချစ်ခြင်းမြတ်တာကိုတင်ကြုံပြီးတော့ရယူသွားခြင်းအဲ့တော့ဦးဇင်းတို့ဒီကနေ့ဆွေးနွေးတဲ့ခေါင်းစဉ်ဟာတော်လန်ရေးခရီးဆိုဦးဇင်းတို့တိုးတက်လာတော့တော်လန်ရေးခရီးဆိုတော်လန်ခရီးဆိုဘာလဲဟိဆိုတော့တော်လန်ရေးကလည်းနိုင်ငံကောင်းစားဖို့နိုင်ငံရေးကလည်းနိုင်ငံကောင်းစားဖို့အားလုံးဟာတော်လန်နဲ့အရေးပါအဲ့တော့တော်လန်ရေးခရီးတိုးတက်လာတယ်ဆိုတာဘယ်လိုတိုးတက်လာတာလဲဆိုတော့ပြည်သူပြည်သားတွေအသိဉာဏ်တွေခွင့်ပြုတိုးတက်လာခြင်းဘုသူရတွေကျွယ်ဝလာခြင်းဦးဇင်းတို့လက်ပလာချီပလာနဲ့စားကြရတယ်ဒီကနောက်ကြီးများပြောသလိုလက်ပလာချီပလာနဲ့စားကြရတယ်မိမိရဲ့ရင်တွင်းထဲကဆန္ဒကိုတို့ရေးဆိုလက်သုံးချောင်းထောင်ပြီးတော့ဦးဇင်းတို့ဆန္ဒပြခဲ့ကြအဲ့ဒီဆန္ဒမပြခင်မှာဦးဇင်းတို့လက်တန်းနဲ့မဲပီးရွေးချယ်ခဲ့တယ်။လက်တန်းနဲ့မဲပီးရွေးချယ်လာတဲ့အပေါ်ကိုနော်ဦးဇင်းတို့ပြည်သူပြည်သားတွေအားလုံးကိုမဲလိန်နဲ့မဲခိုးတယ်ဆိုပြီးတော့ဦးဇင်းရဲ့လူလူကောင်းဆောင်ကိုအကြမ်းဖက်ဖြိုခွင်းပြီးတော့ဖမ်းဆီးထောင်တွင်းအကျဉ်းချထားတယ်။အဲ့တော့ဦးဇင်းတို့လက်တန်းနဲ့ရွေးချယ်ထားတဲ့လုပ်ငန်းစဉ်ပြီးပြီးနောက်ဦးဇင်းတို့လက်သုံးချောင်းထောင်ပြီးဆန္ဒပြလာခဲ့။အဲ့ဒီလက်သုံးချောင်းထောင်ဆန္ဒပြတဲ့အပေါ်ကိုလည်းပဲအကြမ်းဖက်စစ်မိတ်စာတွေဟာနှီးမျိုးစုံနဲ့ရုပ်မှတားလို့ဦးဇင်းတို့လက်ညိုးကွေးရခြင်းဆိုတဲ့လမ်းစဉ်ကိုရွေးချယ်လာခဲ့။အဲ့ဒီလက်ညိုးကွေးရတဲ့လမ်းစဉ်ကိုရွေးချယ်လာခြင်းဟာဦးဇင်းတို့နိုင်ငံသူနိုင်ငံသားတဦးတယောက်လူသားတိုင်းလက်မထောင်လာစေဖို့ပါ။အဲ့တော့တိုးတက်လာသောတော်လန်ရေးခီးဆိုတာဟာဘာလဲဟိဆိုတော့ဦးဇင်းတို့ဒီတော်လန်ရေးခင်းချင်းနှစ်နှစ်ကျော်ကြာလာတဲ့အခါမှာအောင်မြင်မှန်းမသိအောင်မြင်လာတဲ့အရွေ့အများကြီးရှိပါတယ်။အစုံလုံးကမအောင်မြင်သေးပေမဲ့တစ်ချက်ချင်းစီတိုင်းကဦးဇင်းတို့အောင်မြင်လာတဲ့အကြောက်တရားကိုမကြောက်တရားဖြစ်တွန်းလန်နိုင်အဲ့တော့ဦးဇင်းတို့ဘာသာဝင်အသီးသီးဟာလေတရားဝါဒဗုဒ္ဓဘာသာဝင်အသီးသီးဟာလေမိမိရဲ့ဘာသာရေးခေါင်းဆောင်တွေကိုဝေဖန်ရမှာပုတ်ခွဲရမှာသူတို့ရဲ့လုပ်ရအမှားတွေကိုရှုံချရမှာအင်မတန်ကြောက်ရွံ့ခဲ့ဒီအရာတွေကဆိုဦးဇင်းတို့ပြည်သူတွေအားလုံးဘာသာဝင်တွေအားလုံးတော်လန်လာနိုင်ဒါဟာဦးဇင်းတို့ရဲ့အောင်မြင်မှုနောက်တစ်ချက်အရေးအရင်တော့ကဦးဇင်းတို့ယာယီမှုစေယီမှုဆိုတဲ့ခေါင်းတွေကလာပြီးတော့ဟဲ့လားဦးဇင်းတို့ခြံောင်ထဲမှာရှိနေတဲ့မိမ့်ပြောလေးခြံောင်အတင်းဆွဲလှန်ကြည့်တယ်ဘာလုပ်တာလဲအေးသိန်းဆက်တယ်ဆိုတဲ့ခေါင်းစဉ်နဲ့အညီနာမနဲ့အေးသိန်းဆက်အဲ့တော့ပိုင်စိုးပိုင်နဲ့မင်းပြိုလေးအိတ်နေတဲ့ခြံောင်းနဲ့အတင်းဆွဲလှန်ပြီးကြည့်နေတဲ့အရာကိုဦးဇင်းတို့မောင်မင်းဖြစ်တဲ့သူအကိုတွေဖြစ်တဲ့သူအဖေတွေဦးလေးတွေဘာကြီးတွေဖြစ်တဲ့သူဘယ်သူမှဘာမှဝင်မပြောရဲဘူး။ယာအိမ်မှုဆိုတဲ့ကောင်ကိုဘယ်သူမှဘာမှမပြောရဲဘူး။ယခုຫນွေဦးတော်လိုက်အခင်းကြီးဖြစ်လာပြီးတဲ့နောက်မှာယာအိမ်မှုအုပ်ချုပ်ရေးမှုမျိုးနွယ်ရေးမှုအိုင်မှုဘလို့ကောင်စားပဲဖြစ်နေပါစေ။မင်းအွန်လိုင်းထိပါတော်လန်ရဲလာတဲ့အကြောက်တရားကိုမကြောက်တရားနဲ့တော်လန်ရဲလာတဲ့စိတ်တဲ့နှလုံးသားတွေကဦးဇင်းတို့ຫນွေဦးတော်လန်ရဲ့အောင်မြင်မှုတွေပါ။နောက်တစ်ချက်ဦးဇင်းတို့ရဲ့တော်လန်ရဲ့ရင်ဝါကိုရောက်လာပြီ။ဘလို့ရင်ဝါကိုရောက်ရှိလာတာလဲဟိဆိုတော့ဦးဇင်းတို့အမ်မိုရီရဲ့နော်စီရင်ပလန်လမ်းစဉ်အရသူတို့တိတ်တိတ်နဲ့လှုပ်ရှားနေတာတွေချီချီမီမီနဲ့ရှိနေသလိုဦးဇင်းတို့ပြည်သူတွေကလည်းပါပါနဲ့နဲ့နဲ့တည်ထားပြီးတော့စစ်မိတ်စာအာဏာယူတွေကြော်ကွင်းတိုင်းကိုကြော်လွှားနိုင်တာပြီ။ဦးဇင်းတို့ຫນွေဦးတော်လန်ရဲ့အောင်မြင်မှုပါ။ဦးဇင်းတို့ရန်ကုန်ထဲမှာရှိနေတဲ့ UG တွေပျောက်ကြားစစ်စင်ရေးတွေဆိုတာဟာအမာကိုရှောင်ရတယ်အပြုတ်ကိုရှားရတယ်ဟာကွက်ကိုအလင့်ငိုက်ကိုဝင်ပြီးတော့တိုက်ကနောက်တစ်ချက်အန်ရီကင်းဆိုတာချင်းကပ်ပြီးတော့အန်ရီကင်းဆိုတာစုတ်ခွာရအဲ့တော့ဦးဇင်းတို့ရဲ့ပျောက်ကြားစစ်စင်ရေးတိုင်းဟာလည်းပဲအောင်မြင်မှုအသီးသီးတွေရရှိလာတယ်ဒါကဦးဇင်းတို့စီရင်မှာဦးဇင်းတို့ information တွေအချက်လက်ဆိုတာအရေးကြီးဆုံးပါဒါကြောင့်တချို့ယာရီပြည်သူတွေအတွက်မထုတ်ပြန်လိုက်နိုင်တာကိုလည်းပဲလက်နက်ကင်နေကြတယ် PDF တွေ local တွေ UG တွေနော်ဒီဟာဦးစေအားလုံးရဲ့ကိုစားဦးဇင်းတို့ကအထူးပဲမြတ်တာရက်ခံပါလေရည်သူပြည်သားတွေအားလုံးဟာယခုအချိန်ထိရည်သူတွေအတွက်
con a chi de me ya ri ku u tin lo cha ma pya ro bu da amori ye a yu chi so ya de ye si yin plan lan sin ya to lai phin chin ko to to tait tait ne be le pya phi nya le white da myo ri che tan lo nok tan lo zwa phi yan tu ye ani na ko chin kat la da de ha u tin lo pi tu ri a lo ta ni a chain ma ti chi ya ma ba ya ku le na ni jaw cha la de ka ma dai de da chi a ti ti ဒီနေ့အသီးသီးမျိုးနဲ့အသီးသီးကြီးရောအသီးသီးမှာလဲစိမိစာအာနာယူတွေခြေတန်းကိုစစ်ကြောင်းမထွက်ရဲလောက်အောင်ဦးဇင်းတို့နေမြစူးမှုထားတာမျိုးတွေလည်းများစွာရှိပါသူတို့ကတက်တွင်းထဲမှာလဲပြန်ကြည့်မယ်ဟေ့ဆိုရင်စိမိစာအာနာယူတွေဟာပြည်သူပြည်သားတွေကိုချုပ်ကန်ဖို့ရာအတွက်ဘာသာရေးခေါင်းဆောင်တွေကိုနော်အသုံးချလာတယ်နောက်ဓမ္မကြီးဒေါ်အောင်ဆန်းစုကြည်ကိုတွားရောက်တွေ့ဆုံပြီးတော့ဓမ္မကြီးဒေါ်အောင်ဆန်းစုကြည်နဲ့ပြည်သူတွေကိုဂျင်းထဲဖို့တွေးခွဲဖို့ဒီမျိုးစုံနဲ့ကြိုးစားတယ်now nld party ha nld party ရဲ့လုံဆောင်နေတဲ့အရေးတိုင်းငံလုံးရဲ့အရေးမဟုတ်ဘူးဆိုတော့ပါတီကိုလက်ညှိုးထိုးချတဲ့အရာတွေလည်းနှီးမျိုးစုံနဲ့ကျိုးပန့်လာခဲ့ဒါဟာစစ်မိတ်စာအာဏာယူတွေရဲ့တက်ပြက်နေမှုတွေပါဒီအပြင်ဒီအရာတွေကိုချုပ်ကန်လို့မရသည့်အပြင်မိမိရဲ့တက်တွင်းထဲမှာရှိနေတဲ့ဝန်ထမ်းအသီးသီးကိုမိမိတို့ချုပ်ကန်နိုင်မှုရှိလားမိတ်အာဏာပေးနိုင်မှုရှိလားဆိုတော့လေတက်တွင်းပုံငန်မှုတွေဟာဆရာတော်ဥပညာဝရပြောပြသွားသလိုရောက်များစွာရှိနေပါအဲ့တော့တဲ့ထဲမှာရိတ်ကမပြည့်စုံတာတွေလည်းများစွာရှိနေသလိုဥပမာဖတ်ထိတ်ဆိုတဲ့နော်အပတ်စဉ်တိုင်းအပတ်စဉ်တိုင်းမှာလုံဆောင်ရတဲ့အရာတွေအခုကအပတ်စဉ်တိုင်းမို့တော့ပဲနဲ့တပတ်ကို9ရက်ရှိ9ရက်လုံးဒီပင်စားပင်နေစိုက်ကြရဲစိုက်ပြုံးမွေးမြူရတဲ့ရတဲ့အရာကိုတက်တွင်းထဲကစပူဆောင်ကိုအကုန်ပို့ယူရနောက်တစ်ချက်စစ်တပ်မိသားစုဝင်တွေဟာအပြင်ကိုထွက်ခွင့်မပေးဘူးနောက်ရှီထဲမလိုက်ရဲတဲ့နော်အရာရှိတွေစစ်သားတွေရဲတွေအားလုံးကိုလည်းပဲအကြောက်တရားနဲ့တွန်းမိုးထားတယ်ဖန်စီကျုံအောင်နဲ့အချင်းချတဲ့နှိပ်ဆက်တယ်အဲ့တော့တက်ထဲမှာရှိနေတဲ့သူတွေရဲထဲမှာเนาะယာရုဝင်ပြီးတော့တောင်ထက်ဆောင်နေကြတဲ့ရဲတွေဟာမိမိတို့အန်ဒီမိမိတို့ဦးစင်းတို့ဒီအပြစ်ရှိတဲ့အပြစ်သားကိုဖမ်းဆီးလာပြီးပြီဆိုရင်အပြစ်မရှိတဲ့ပြည်သူတွေကိုဖမ်းဆီးလာပြီးပြီဆိုရင်တနည်းအားဖြင့်မိမိရဲ့အထက်ကလီဒါတွေဖြစ်တဲ့ခေါင်းဆောင်တွေရဲ့စေခိုင်းမှုနဲ့ဖမ်းဆီးလာပြီးပြီဆိုရင်အပြစ်မရှိတဲ့ပြည်သူတွေကိုနှီးမျိုးစုံနဲ့မိမိတို့ကိုယ်တိုင်နှိပ်ဆက်ထားတာဖြစ်တဲ့အတွက်ကြောင့်သူတို့လည်းဒီလိုနှိပ်ဆက်ခံမှာကြောက်ဒီအတွက်ကြောင့်ရှည်တန်းကိုမလိုက်ခြင်းမဲနဲ့လိုက်ရတယ်မလုတ်ခြင်းမဲနဲ့လုတ်ရတယ်ကင်းနေမစောင့်ခြင်းမဲနဲ့စောင့်ရတယ်အခုတက်ရင်းနဲ့မှာရှိနေတယ်စစ်ကောင်စီတက်ရဲ့ဇနီးမယားတွေဟာလည်းပဲစစ်တင်တန်းတွေမြောက်များစွာကိုတက်နေရတယ်ယောက်ျားသားတွေလုတ်ဆောင်ရမယ့်အရာတွေကိုမလုတ်ခြင်းမဲနဲ့လုတ်လာရနောက်တစ်ချက်မိသားစုကိုလည်းမငဲ့ကွက်နိုင်ဖြစ်လာတယ်နောက်တစ်ချက်ဦးဇင်းတို့အယူကြီးအစိုးရရဲ့တရားဝင်ဆိုင်ရဲ့အရာ CDN ဝင်ရောက်လာတဲ့စစ်ကောင်စီတက်ကဦးဇင်းတို့ပြည်သူဘတ်တော်သားတွေ3000ကျော်အင်အားရှိတယ်အဲ့ဒီအင်အား3000ကျော်ကိုလည်းပဲဦးဇင်းတို့တက်အတွင်းထဲမှာဒီစစ်သားတွေစီရင်ဝင်သွားတဲ့သူတွေထွက်ပြေးသွားတဲ့သူတွေမိသားစုဝင်နေပါမကြံအကုန်လုံးကိစ္စတုံးအပြက်ရှင်းလိုက်ပြီဆိုတော့စိုက်ဝါးသတင်းအမောင်တွေလည်းပဲတက်အတွင်းထဲမှာဖြတ်ထားပါတယ်ဆိုတော့ကတက်အတွင်းထဲမှာရှိနေတဲ့ဦးဇင်းတို့ရဲ့ပြည်သူဝန်ထမ်းတွေနော်စစ်ကောင်စီတက်ကစစ်သားတွေရဲ့ဇနီးမယားတိုင်းဟာတိုင်းရင်းသားတွေများပါအဲ့ဒီတိုင်းရင်သားဇနီးမယားတွေရဲ့ PR ပေးမှုတွေထွက်လာတဲ့အတန်အညာဘာလဲဆိုတော့ဒုစကန်းကိုဒုတက်ရင်ကိုမြင်မြန်လာတိုက်ဒုတက်မကိုမြင်မြန်လာတိုက်ဒုတက်ရင်ကိုမြင်မြန်လာတိုက်ဒုလက်နဲ့ချပေးမယ်ဒုကိုပဲကဲ့ပြီးပြည်သူတွေရဲ့ရင်ဝင်ထဲကိုကိုလုံခွင့်ပြီးစသဖြင့်ဒီလိုပြန်ပြောဆိုလာတာတွေလည်းများစွာရှိတယ်အဲ့တော့တက်ပင်းပုံငယ်မှုတွေနှီးမျိုးစုံကိုရင်ဆိုင်နေရတဲ့ဘေးအောင်လိုက်စစ်မိတ်စာအာရာယူရဲ့တက်ပြက်နေမှုဟာနှစ်နှစ်ကျော်ကာလအတွင်းမှာတိတိတသာထင်ရှားလာတဲ့ရိုင်နဲ့လာတယ်အဲ့ဒီရိုင်နဲ့လာတဲ့စစ်မိတ်စာအာနာယူတွေကိုဦးဇင်းတို့ပြည်သူပြည်သားတွေအားလုံးကတချီထဲမှာယုံဖို့เนาะချလို့မကြိုက်ဘဲနဲ့တွားလို့တိုက်ဖြစ်ဖို့အင်မတန်အရေးကြီးလိုအပ်နေတဲ့အချိန်ကာလခေါင်းတစ်ခုကိုရောက်အဲ့တော့မြန်မာအရေးမြန်မာဒီမိုကရေစီအရေးမြန်မာနိုင်ငံမှာရှိနေတဲ့စစ်မိတ်စာအာနာယူတွေနှစ်ပေါင်းအစဉ်ဆက်ဒုက္ခပေးလာတဲ့ကြီးစိုးလာတဲ့နိုင်ကျင့်လာတဲ့ဒီအာနာယူတွေကိုအာနာယူတွေရဲ့တထဲကဒီမိုကရေစီဆိုတဲ့အရာကိုဘယ်လိုလူယူရသလဲဘယ်လိုပြန်တက်ယူရသလဲဆိုတာကိုကဘာကြီးကိုဦးဇင်းတို့ကတင်ပြနေတာမြန်မာသမိုင်းစာမျက်နှာမှာမြန်မာနိုင်ငံရဲ့ဒီမိုကရေစီအရေးနှွေဦးတော်လန်ရေးနော်ဦးဇင်းတို့ဟောဒီအရေးအခင်းဟာစံပြတည့်ရဖြစ်လာစီရဖြစ်လဲဖြစ်လာခဲ့ကမ္ဘာနိုင်ငံသီးသီးမှာ silent strike တွေလုပ်ခဲ့တယ်မအောင်မြင်ခဲ့မြန်မာနိုင်ငံမှာ3ချိန်လုံးအောင်မြင်ခဲ့ဒါဟာဦးဇင်းတို့ကမျှော်လင့်ချက်အမှားပြတာမဟုတ်ဘူးပြည်သူကိုအားပေးအမြောက်လုပ်နေတာမဟုတ်ဘူးအရှိကိုအရှိတရားအမှန်တရားကိုအမှန်တရားတိုင်းပြောနေဒီຫນွေဦးတော်လိုင်းရဲ့အာနာသိမ့်ပြီးတဲ့နောက်စိမိတ်စာအာနာယူချိုးပန်းလာခဲ့တဲ့ပလန်အသီးသီးတိုင်းဟာတစ်ခါမှမအောင်မြင်ခဲ့ဘူးအကုန်လုံးပြတ်တောက်ခဲ့တာကြီးဒါကြောင့်ဦးဇင်းတို့တိုးတက်မှန်းမသိတိုးတက်လာတဲ့ဟောဒီတော်လိုင်းရေးနိုင်မှန်းမသိနိုင်လာတဲ့ဟောဒီတော်လိုင်းရေးဟာ
ဦးဇင်းတို့အရွေးတစ်ခုကိုရောက်ရှိလာပြီးဒါကြောင့်ဦးဇင်းတို့ပြည်သူပြည်သားအားလုံးအနေနဲ့စိတ်တယ်မကြဘဲနဲ့ဇွဲရှိစွာနဲ့ဦးဇင်းတို့ကြောချင်းကထားဖို့ရင်ချင်းအထားဖို့ငါတို့မှငါတို့ပဲရှိတယ်ဆိုတဲ့သကားကိုတက်တည်ပြဖို့အချိန်ကာကာလကောင်းတစ်ခုကိုရောက်ပြီလို့ပြောကြရင်ဦးဇင်းရဲ့ဆွေးနွေးချက်ကိုပထမပိုင်းဒီမှာပဲညီကုန်းချုပ်ဆုံးသက်ပါတယ်